အာဖဂန်နစ္စတန်သမ္မတအဖြစ်ရွေးချယ်ခံထားရတဲ့မစ္စတာအက်ရှရက်ဂါနီနဲ့သူ့ရဲ့ပြိုင်ဘက်ဟောင်းအခုလက်ရှိမှာတော့အစိုးရရဲ့အမှုဆောင်အရာရှိချုပ်မစ္စတာအဗ်ဒူလာအဗ်ဒူလာတို့ဟာငြိမ်းချမ်းစွာအာဏာလွှဲပြောင်းရေးအတွက်ပြင်ဆင်နေကြပါပြီ။ညီညွတ်ရေးနဲ့အရေးကြီးလှုပ်ဆောင်စရာတွေရှိနေတဲ့ချိန်ထဲမှာပဲသူတို့နှုတ်အကြအာဏာလွန်ဆွဲပွဲအတွက်ကြိုတင်ပြင်ဆင်မှုတွေကလည်းရှိနေပြန်ပါတယ်။အာဖဂန်နိုင်ငံရဲ့အခြေအနေကြောင့်အိုင်ရှာတန်ဇင်းသတင်းပေးပို့ထားတာကိုတော့ကိုညံဝင်းအောင်ကပြောပြပါမယ်ခင်ဗျာ။အာဖဂန်နစ္စတန်ရွေးကောက်ပွဲရဲ့ပြိုင်ဘက်သမ္မတနှုတ်ဦးကွေးဖက်နှုတ်ဆက်နေတာကြောင့်တိုင်းပြည်ရဲ့ရေရှည်နိုင်ငံရေးအကြက်တဲပြီးဆုံးသွားပြီလို့အပေါ်ယံဆိုနေပေမဲ့အာဖဂန်နိုင်ငံရေးမှာအာဏာဖက်ပြိုင်ကြမယ်အင်အားစုနှစ်ရပ်ပေါ်လာတာကိုတော့စိုးရိမ်သူတွေရှိနေပါတယ်။သမ္မတအဖြစ်အရွေးခံလိုက်ရတဲ့အက်ရှရက်ဂါနီကတော့အရင်ကသူ့ပြိုင်ဘက်ဖြစ်တဲ့အဗ်ဒူလာအဗ်ဒူလာနဲ့အာဏာကိုခွဲဝေလုဆောင်သွားမယ်တော်ရှိနေပါတယ်။နိုင်ငံရေးမှာအခုလိုအာဏာခွဲဝေသုံးဆွဲဖို့ဆိုတာဒီလိုအခြေအနေမျိုးမှာလွယ်ကူမှာမဟုတ်ဘူးဆိုပြီးအမေရိကန်ငြိမ်းချမ်းအင်စတီကျူကစကော့စမစ်ကသုံးသပ်ပါတယ်။ These agreements really becomes a question of what happens in practice. ဘာကိုလည်းမလို့ကလက်တွေ့မှာဘာတွေဖြစ်လာမလဲမသိနိုင်သေးပါဘူး။နိုင်ငံရေးကတိတ်ကိုရှုပ်ထွေးနေနေတော့စစ်ဆန်ညှိနှိုင်းမှုတွေမှာကိုတစ်ခါမှတွေးမထားတဲ့ပြဿနာတွေပေါ်လာတဲ့အခါမျိုးမှာဘလို့လက်တွေ့ဆောင်ရွက်မလဲဆိုတာကစဉ်းစားစရာပါ။ဒီတော့တွင်အာဖဂန်ရဲ့စီးပွားရေးကြာဆင်းနေသလိုလုံခြုံရေးရလည်းအခြေအနေဆိုးနေပြီးလူတွေကလည်းစိတ်ဓာတ်ကြာဆင်းနေပါတယ်ဒီပြဿနာတွေကတိုင်းပြည်ဘလောက်ထိတိုးတက်လာအောင်လုပ်နိုင်မလဲဆိုတာကိုသက်သေပြဖို့အတွက်စိန်ခေါ်မှုတွေဖြစ်တယ်လို့တမ်မတ်ကြီးဟောင်းလည်းဖြစ်အာဖဂန်နိုင်ငံရဲ့ဝန်ကြီးဌာနရဲ့ပြောခွင့်ရသူလည်းဖြစ်တဲ့အိုစမာစမက်ကပြောပါတယ် Afghanistan has အာဖဂန်တို့ခံမှန်းနေကြာယူချင်စရာတိမကျတော့ဘူးဆိုတော့အာဖဂန်လူမျိုးတွေတည်သလိုဒီကောင်းဆောင်လို့ဦးလည်းတည်ပါတာလီဘန်တွေနဲ့နိုင်ငံရေးပြည်လည်မှုရဖို့ညှိနှိုင်းမဲ့ကိစ္စရပ်တွေပေါ်လာရင်တော့အာဖဂန်နိုင်ငံရေးခေါင်းဆောင်တွေညီညွတ်ရေးရဖို့လိုတယ်လို့သူကဆိုပါတယ်။တာလီဘန်တွေကိုထိန်းချုပ်နိုင်ဖို့အာဖဂန်နစ္စတန်ဟာအမေရိကန်ရဲ့အကူအညီတွေဆက်ပြီးလိုအပ်နေပါတယ်။ဒါကြောင့်လဲအာဖဂန်မှာရှိတဲ့မဟာမိတ်တပ်တွေအားလုံး2016ခုနှစ်မှာပြန်လည်ရုပ်သိမ်းသွားမယ်ဆိုတဲ့ဆုံးဖြတ်ချက်ကိုအမေရိကန်ပြည်ထောင်စုကပြန်သုံးသပ်ဖို့လိုမယ်လို့အမေရိကန်ငြိမ်းချမ်းအင်စတီကျူကစကော့စမစ်ကပြောပါတယ်။လာပေါင်းအတန်ကြာနိုင်ငံရေးမပြေလည်မှုတွေကအာဖဂန်ရဲ့စီးပွားရေးကိုထိခိုက်လာစေပါတယ်။အာဖဂန်ရဲ့အသွင်ကူးပြောင်းရေးဘယ်လိုလုပ်မလဲဆိုတာစောင့်ကြည့်ရင်အလူရှင်နိုင်ငံတွေကလည်းအကူအညီတွေကိုရပ်ဆိုင်းထားပါတယ်။ပြိုင်ဘက်အာဖဂန်ခေါင်းဆောင်တို့အကြောင်းမှာတကယ်ပဲလက်တွဲလုပ်သွားနိုင်မလားဆိုတာကိုအလူရှင်နိုင်ငံတွေကအနီးကစောင့်ကြည့်နေကြတာပါ။နှစ်ဖက်စလုံးအနေနဲ့အလျှော်ပေးရမှာရှိသလိုကိုလိုချင်တဲ့အတိုင်းအတာတည်ပြစ်လာဖို့တော့မလွယ်လှပါဘူး။ပေးဆက်ရမှာလည်းရှိနေပါတယ်။ပြန်မဲ့ခေါင်းဆောင်မှုဦးကြားဆွေးနွေးမှုတွေရှိမှသာဒီဆွေးနွေးမှုကိုအခြေခံပြီးသူတို့နှစ်ဦးအတူလက်တွဲလုပ်သွားနိုင်လိမ့်မယ်လို့အာဖဂန်ပြည်သူတွေကရောနိုင်ငံတကာကပါမျှော်လင့်နေကြပါတယ်ခင်ဗျာ။